ထက်တန်းចောင်းသားတွေပါဝင်ဗကိုးမျိုးကပြည်သူတွေတွေးမြေကြားခဲ့ရတဲ့၈လလုံး32နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကိုဗကိုးမျိုးမှာပြုလုပ်ခဲ့ပါတယ်ကိုအောင်စိုးမိုးကတင်ဆက်ပေးထားပါတယ်ခင်ဗျာမဆာလာအစိုးရလက်ထက်တုန်းကနိုင်ငံရဲ့အထွေထွေအကျက်တဲတွေကုန်စည်နှုန်းကြီးမြင့်မှုတွေနဲ့အာဏာရှင်တွေရဲ့ကျောင်းသားတွေပေါ်မတရားဖိနှိပ်မှုတွေကြောင့်ဗကုမျိုးကအခြေခံပညာရေးကျောင်းသားတွေအပါအဝင်တက္ကသိုလ်ကျောင်းသားတွေပြည်သူတွေစုပေါင်းပြီး၄ရက်၈လ88နှစ်ကစပြီးဆန္ဒပြခဲ့ကြတာပါ၆ရက်၈လ88နှစ်မှာတော့ဗကုမျိုးအမှတ်3ကျောင်းရှိမှာရဲတပ်ဖွဲ့ကနေကျောင်းသားတွေကိုပြစ်တက်ခဲ့တာဆိုရင်ဒီနေ့31နှစ်ပြည့်ပြီဖြစ်ပါတယ်။အဲ့ဒီ6ရက်8လ88နှစ်ကဗကုမျိုးမှာကျောင်းသားတွေအပါအဝင်ပြည်သူတွေတွေးမြေကြခဲ့ရတဲ့31နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကိုဗကုမျိုးမှာကျင်းပပြုလုပ်ခဲ့ပါတယ်။စစ်အာဏာရှင်တွေကောင်းထောင်ထားနိုင်အောင်လို့ပြည်သူတွေရဲ့ရှားမှာစစ်အာဏာရှင်တွေဆိုတာဘလို့မျိုးလဲဆိုတဲ့တယောက်ပထန်တွေကိုသိအောင်လို့ကျွန်တော်တို့ဒီနေ့ဟိုအခမ်းအနားကြီးကျင်းပပြီးတော့ဒီလိုရောဆက်အာရှင်တွေရဲ့မတရားဖိနှိပ်တပ်ဖြတ်မှုတွေကိုအမြဲသတိရနေအောင်လို့ကျွန်တော်တို့ဒီနေ့အခမ်းအနားကြီးကျင်းပနေရခြင်းဖြစ်ပါတယ်အဲ့ဒီနေ့ကအာနာပါတင်ကနေပြိမ့်မိတ်ပေးထားတာမရှိပဲရဲတပ်ဖွဲ့ကနေចောင်းသားတွေကိုပြစ်ခတ်တဲ့အတွက်ចောင်းသားတွေကားပေါ်ကပြုတ်ကျသွားခဲ့တာတွေအပြင်ပြည်သူတချို့လဲကျသွားခဲ့ရတာဖြစ်တယ်လို့ဖြစ်စဉ်ကိုအစအဆုံးမြင်တွေ့ခဲ့ရတဲ့အဲ့ဒီအချိန်ကចောင်းအုပ်ဆရာတာဝန်ကိုထမ်းဆောင်နေတဲ့ចောင်းအုပ်ဆရာအငိမ့်စားတူကပြောပါတယ်ပုံမှန်140လေးမကြာခင်မှာပုံမှန်140ကိုထုတ်ပြန်ကျင်းကျင်းမှာဖြစ်ပါတယ်ခင်ဗျာနှခါသုံးပါတော့អော်ပြီးတဲ့အခါမှာចောင်းသားကတွေဆုံလာတော့မိဘတွေဟိုဘက်ကမိဘတွေပါတယ်ဒီဘက်ကမိဘတွေရိတ်မိတယ်ကလေးတွေကိုကြားထဲမှာရဲတွေရုတ်ရက်ခက်နေတဲ့ကြားထဲမှာကားတွေထိတ်တိုက်ဝင်အောင်မညှက်မိအောင်ကားတွေကိုဟိုဘက်ကကို꿰ခိုင်းပါတယ်အဲ့လို꿰နေတဲ့အချိန်မှာရဲတွေပြစ်လိုက်တာပါအဲ့ဒီအချိန်မှာပုံမှန်အဲ့လိုပြစ်ပြီးမှသာလေပုံမှန်140လေးကိုထုတ်ပြန်ကြီးညာပါတယ်ခမလို့ဟောတာပါဟောထပ်ပြောရမယ်ဆိုရင်အပြစ်နဲ့ရက်လိုက်တယ်အဲ့လိုပြစ်လိုက်တဲ့အချိန်မှာအထက်ကနှစ်ဘက်ကို꿰တယ်ចောင်းသားကဘောနှစ်ယောက်ပြုတ်ကြသွားတာကျွန်တော်မျက်စိကမြင်ရပါတယ်မြင်မြင်မှာနောက်ပန်းလိုက်ထိတ်လိုက်မှာကလေးတယောက်ခွေနဲ့လဲသွားတာတွေ့ရပါတယ်ကျွန်တော်လည်းအဲ့လမ်းဘေးကမြောင်းလေးကိုဆင်းသွားပါတယ်ပြက်ကတ်မှုဖြစ်စဉ်ပထမကြိမ်အပြစ်ခဏဆိုင်တဲ့အချိန်မှာကားကြီးနဲ့ဝင်လာတာတော့ရဲဝင်းနဲ့ပါဒုဗမူကြီးတန်းညွန့်အဲ့တော့မြို့နဲ့ကောင်းစီဥက္ခပါဘသူပြစ်ခိုင်းတာလဲဘသူအမေပေးတယ်ရဲဆိုပြီးတော့អော်တယ်အဲ့ဒီအချိန်မှာလူအုပ်ကြီးကအားရှိသွားတာမသူခဲနဲ့ပေါက်ရဲပေါက်တဲ့ခါမှာနောက်တစ်ချောထပ်ပြစ်တယ်နိုင်ငံရေးအကျဉ်းသားဟောင်းတကူကလည်းအဲ့ဒီအခမ်းအနားမှာဒီမြေမှာတို့နေမယ်ဒီမြေမှာတို့တည်မယ်ဒီမြေဟာတို့မြေဟိဆိုတဲ့အပြာကိုရွတ်ဖတ်ခဲ့ပါတယ်ဒီကိုတဲ့ဒီကိုစင်းနဲ့ကျူပြက်ယူရင်းခဲ့ကြဗျာဒီကိုတဲ့ကိုစင်းရဲ့ွားရတဲ့မြေအဲ့ဒီအခမ်းအနားကိုဗကုမျိုးရခင်တာပန်းချံမှာရှိတဲ့ဒီမိုကရေစီမောက်ခွင့်ဝင်ကြောက်တိုက်မှာပြုလုပ်ကြပြီးဗကုတိုင်းဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ဝန်ကြီးတွေပြည်တော်ကိုယ်စားလှယ်တွေတက္ကသိုလ်ကျောင်းသားတွေနဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေ NLD ပါတီဝင်တွေတက်ရောက်ခဲ့ပါတယ်ကျွန်တော်ကအောင်ဆုံးမှုပါ